မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ10ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ဒီမှာအမှန်ပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်အခြေဆိုင် Zoomi Democracy အဖွဲ့ချုပ် ZCD Party အနေနဲ့စစ်မှန်တဲ့ Federal Democracy ရရှိရေးအတွက် Federal ဖော်ဆောင်ရေးပြည်သူ့ကိုယ်စားလှယ်များကော်မတီ PRCF မဟာမိတ်အဖွဲ့တွေနဲ့အတူဆက်ပြီးတော့လက်တွဲလှုပ်ဆောင်သွားမယ်လို့ကြေညာပါတယ်။ရခိုင်ပြည်မရောက်ဦးမြို့ကိုစစ်ကောင်စီကလေရင်နဲ့ပုံကျဲခဲ့တဲ့အတွက်အရသာ6ယောက်သေဆုံးပြီးတော့9ယောက်ဒဏ်ရာရရှိသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ Like or Demosu လမ်းမကြီးနဲ့ဆက်ဆက်တဲ့လမ်းတွေတွေကိုအသုံးမပြုဖို့ KNDF ကဘာကြောင့်အသိပေးလာတာပါလဲ။ရခိုင်ပြည်ကရာသီတုတ်ကွေးအခြေအနေတွေဘာကြောင့်ဆိုးရွားလာနေတာလဲ။မွန်ပြည်နယ်က73စီအခက်ခဲအကြောင်းသတင်းပေးပို့ချက်နဲ့ရွှေနဲ့နိုင်ငံခြားငွေကြေးတွေဈေးကျအောင်ဘာတွေလှုပ်တင်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စစ်ကောင်စီရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီမှတ်ပုံတင်ခွင့်ညှင်းပယ်လိုက်တဲ့ချင်းပြည်နယ်ခြေဆိုင်ဆိုမီဒီမိုကရေစီအဖွဲ့ချုပ်ဆိုမီကွန်ဂရက်စ်ဖော်ဒီမိုကရေစီ ZCD ပါတီအနေနဲ့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီရရှိရေးအတွက် People's Representative Committee for Federal PRCF မဟာမိတ်အဖွဲ့တွေနဲ့အတူဆက်လက်လက်တွဲဖော်ဆောင်သွားမယ်လို့မနေ့ကပဲဆိုမီချင်းပါတာစကားနဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ် ZCD ပါတီဥက္ကရာဘူကင်ကမ်လျန်ရုတ်တာမင်ခွင်ပြောကြားရမှာ1992ခုနှစ်တုန်းကလည်း1993မှာကျင်းပမယ့်မြို့တိုင်းညီလာခံမမပါစီချင်တို့ငွေစင်းကိုအကြောင်းပြခဲ့ပြီး ZNC ပါတီဖျက်တင်းခံလိုက်ရတယ်လို့ဆိုပါတယ် ZCD ပါတီဟာ ZNC ပါတီအမည်နဲ့1990ရွေးကောက်ပွဲတုန်းကချင်းပြည်နယ်တီးတိမ်တဲ့တွန်းဆာမြို့နယ်မှာနဏီယာရှင်ပြန်အနိုင်ရခဲ့ပြီး2015ရွေးကောက်ပွဲမှာတီးတိမ်တဲ့တွန်းဆာမြို့နယ်ကလွတ်တော်နေရာ6နေရာမှာအနိုင်ရခဲ့တယ်လို့2020ရွေးကောက်ပွဲမှာလည်းတီးတိမ်တဲ့တွန်းဆာမြို့နယ်မှာနဏီယာအနိုင်ရရှိခဲ့တဲ့ပါတီဖြစ်ပါတယ်။ရခိုင်ပြည်မရောဦးမြို့ကိုစစ်ကောင်စီကလေရင်နဲ့ဘုံကျဲခဲ့တဲ့အတွက်အရသား6ယောက်သေဆုံးပြီးတော့9ယောက်ဒဏ်ရာရရှိသွားခဲ့ပါတယ်။ဒီကနေ့နေ့လယ်မှာမရောဦးမြို့မှာရှိတဲ့8000ဖျားသွာလန်မရောဦးဟိုတယ်နဲ့ဦးဒမပန်းချံအနီးတစ်ဝိုက်ကိုဘုံတလုံးလာကျဲသွားတယ်လို့အခင်းဖြစ်ပွားရနေရာကိုတွားရောက်ကြည့်ရှုခဲ့တဲ့ဒေသခံတွေကပြောပါတယ်တည်ဆုံးသူတွေကအမျိုးသားတွေဖြစ်ကြပြီးဘုံကျခဲ့တဲ့နေရာဟာခီးသွွားကားတွေခီးသည်တွေဈေးဆိုင်ခန်းတွေနဲ့လူစီကားတဲ့နေရာတွေဖြစ်တာကြောင့်တည်ဆုံးတဲ့သူတွေထဲမှာဈေးရောက်တဲ့သူတချို့လည်းပါဝင်တယ်လို့ဆိုပါတယ်ဒီကရက်ဆွန်လာတော့ကမိုးပြည့်ရေကာတာရေဖောက်ချမှုကြောင့်ရေပေးသိမ်းရှောင်နေရတဲ့မိုးပြည့်စစ်ပေးရှောင်ပြည်သူတွေဟာမတန့်ရှင်းတဲ့ရေကိုသုံးဆိုင်နေရပြီးလက်ရှိမှာတော့ဝင်းပြည့်ဝင်းလျှောယောဂာနဲ့အေးပြားရရမှုတွေဖြစ်ပွားနေကြတယ်လို့စစ်ပေးရှောင်ကူညီဆောင်ရွက်နေသူတွေကပြောပါတယ်သိမ်းရှောင်ဖို့နေရာမရှိတော့တဲ့စစ်ပေးရှောင်တွေဟာစပါးဆိုင်ခင်းနေနားမှာနေထိုင်ကြပြီးရှိတဲ့ရေကိုသာအသုံးပြုနေရတာကြောင့်စစ်ပေးရှောင်စိတ်ဦးအနေခုနဦးမှရရမှုတွေဖြစ်ပွားနေတယ်လို့ဆိုပါတယ်ရှမ်းမြောက်တိုက်ပွဲအချိန်ကောင်းနေချိန်မှာပဲတရုတ်နိုင်ငံသားရေးဝန်ကြီးဌာနအာရှရေးရအထူးကိုယ်စားလှယ်မစ္စတာတိန်ရှီကျွမ်ကဩဂတ်စ်လ10ရက်နေ့မှာစစ်ကောင်စီခေါင်းဆောင်နဲ့လာရောက်တွေ့ဆုံခဲ့ပြီးမြမအရေးထပ်မံဆွေးနွေးခဲ့ကြပါတယ်။ပြီးခဲ့တဲ့ရက်ပိုင်းမှာအရှိမျောက်ပိုင်းတိုင်းစစ်ဌာနချုပ်ကြဆုံအပြီးတရုတ်နယ်စပ်မှာရှိတဲ့လက်နက်စက်ရုံတွေရဲ့ငွေကြေးနဲ့ဤပညာထောက်ပံ့မှုတွေကိုစမ်းစစ်သွားမယ်လို့စစ်ခေါင်းဆောင်ကထုတ်ပြောပြီးတဲ့နောက်တရုတ်အထူးကိုယ်စားလှယ်ကအခုလိုမျိုးလာရောက်တွေ့ဆုံခဲ့တာဖြစ်ပါတယ်။စစ်ကောင်စီကတန်တမန်ဆက်ဆံရေးပြည်တွင်းငြိမ်းချမ်းရေးနယ်စပ်တည်ငြိမ်ရေးနဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်မှုအခြေအနေတွေကိုတရုတ်အထူးကိုယ်စားလှယ်နဲ့ဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်။ဒါ့အပြင်အွန်လိုင်းလောင်းကစားမှုနဲ့အွန်လိုင်းလိမ်လည်မှုတွေအပါအဝင်တခြားငွေကြေးလိမ်လည်မှုနဲ့တရားမဝင်လုပ်ငန်းတွေနှစ်နိုင်ငံပူးပေါင်းနှိမ်နင်းရေးကိစ္စရပ်တွေကိုလည်းဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။တရုတ်အထူးကိုယ်စားလှယ်ဟာရှမ်းမြောက်ကတစ်တုံညာနှစ်ခွန်စစ်စင်ရေးဒုတိယပိုင်းမစတင်ပြီးတပတ်အလိုဇွန်လ18ရက်နေ့မှာဘုချုပ်မူကြီးမင်းအောင်လှိုင်နဲ့လာရောက်တွေ့ဆုံခဲ့တာရှိပါတယ်
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကရနီပြည်လွိုက်ကော်မြို့မှာနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်လွိုက်ကော်တီမော့ဆိုပြည်ထောင်စုလမ်းမကြီးနဲ့ဆက်ဆက်ထားတဲ့လမ်းတွေတွေကိုအသုံးပြုသွားလာတာမျိုးမလုပ်ကြဖို့ကရနီအမျိုးသားများကာကွယ်ရေးတပ် KNDF ကပြောပါရယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါရယ်။လွိုက်ကော်မျိုးဒီသားခဲပြည်သူတွေအနေနဲ့မြို့ပေါ်ရှိရွာတွေနဲ့ရက်ွက်တွေထဲဝင်ထွက်သွားလာတာမျိုးမလုပ်ကြဖို့အိပ်ပြန်ကြည့်တာမျိုးပစ္စည်းတွေပြတ်သွားယူတာမျိုးတွေမလုပ်ကြဖို့နဲ့လွိုက်ကော်ဒီမော့ဆိုပြည်ထောင်စုလမ်းမကြီးအပြင်အဲ့ဒီလမ်းမကြီးနဲ့ဆက်ဆက်နေတဲ့လမ်းတွေတွေကိုအသုံးမပြုကြဖို့ KNDF ဘို့တည်င်းနဲ့ပြန်ကြားရေးကဩဂုတ်လ9ရက်နေ့မှာအတိပေးထုတ်ပြန်ထားပါတယ်ကရနီပြည်တပ်မတော် KAC ရေချုပ်ဘုံမူကြီးဖုံနိုင်ကလည်းလူထုတွေအနေနဲ့ပြန်မလာသင့်ဘူးလို့အခုလိုပြောပါတယ်အမကတော့စံတလို့ကရှိနေပြီပြန်မလာကောင်းဘူးလေအခုရက်ပိုင်းအတွင်းစစ်ကောက်စီတပ်ကလွိုက်ကော်ဒီမော့ဆိုလမ်းမကြီးနဲ့ရွာရီရက်ွက်တွေထဲတားဆီးစစ်ဆေးမေးမြန်းတာမျိုးမလုပ်ဘဲဖြစ်တဲ့တွာလာတဲ့အရက်သားတွေကိုပြစ်ခတ်တာမျိုးတွေလုပ်နေတာကြောင့်အကြောင်းမဲ့တည်ဆုံမှုတွေရှိနေတယ်လို့ KNDF ဘဟုသတင်းနဲ့ပြန်ကြားရေးကဆိုပါတယ်ကရနီတော်လန်ရဲ့ပူပေါက်သက်တွေကပြည်နယ်ရဲ့80ရာခိုင်နှုန်းကိုဆက်လက်ထိချုပ်ထားပြီးအခုလက်ရှိစီရေလှုပ်ရှားမှုတွေဆက်လက်လှုပ်ဆောင်နေတယ်လို့ကရနီပြည်တပ်မတော် KAC ရေချုပ်ဘုံမူကြီးဖုံနိုင်ကဆက်ပြောပါတယ်ကျွန်တော်တို့ကတူလာတော့မရှိဘူးရောက်တာလည်းမရှိဘူးအရင်ဒိုင်ဗာကျွန်တော်ထိတာနေတယ်ပေါ့ကျွန်မလည်းကမြို့နယ်ကတော့တိုက်ထနာရှိတဲ့နေရာပဲကျန်တယ်လေအဲကျန်တဲ့နေရာတော့အလုံးကျွန်တော်ထိတ်ထနိုင်လို့ဒါတီပြလို့ရမှာလေတော့လောဆယ်ရလေကောမှာတို့လို့ရှင်နေတဲ့စိတ်ပိုင်တော့ချိုးရှိသဘောလေးနော်လက်ရှိမှာလွိုက်ကော်မျိုးပေါ်ကမိုင်လုံးနန့်ဘဝဲရွာတန်းရှိထူထူငယ်သက်စိုက်ကွင်းသုံးဒေါ်စံဘုံနဲ့ပန်ကဲရွက်တွေမှာဂျွန်လိုင်လာကစပြီးဒီနေ့အချိန်ထိဂရနီတော်လန်ရေးပူပေါက်တပ်ဖွဲ့တွေနဲ့စစ်ကောက်စီတပ်တို့အကြားထိတွေ့တိုက်ပွဲတွေနေ့စဉ်ရက်ဆက်ဖြစ်ပွားနေတယ်လို့ဂရနီအမျိုးသားများကာကွယ်ရေးသက် KNDF ကဆိုပါတယ်ဒါကြောင့်ဒေတာခဲပြည်သူတွေအနေနဲ့စီရေပဏိပခါရှိနေတဲ့လမ်းတွေကိုအသုံးမပြုကြဘူးနဲ့တိုက်ပွဲတွေပြင်းထန်နေတဲ့လွိုက်ကော်မျိုးပေါ်ကရက်ွက်တွေမှာပြန်လည်နေထိုင်တာမျိုးမလုပ်ကြဖို့ Credit တော်လန်ရေးပူပေါက်သက်တွေကအတိပေးပြောဆိုထားပါတယ်ရခိုင်ပြည်ရဲ့မြို့နယ်အများပြားမှာတော့စစ်ဘေးရှောင်တွေနဲ့ဒေသခံတွေဟာရာသီတုတ်ကွေးရောဂါဖြစ်ပွားမှုများပြားလာနေပြီးအဲ့ဒီထဲမှာဆယ်နှစ်အောက်ကလေးတွေကအများစုဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်အခုလိုအချိန်မှာဒီလိုရောဂါဖြစ်ပွားနေတဲ့အတွက်ဘလို့အခက်ခဲတွေရှိနေတယ်လဲဆိုတာကိုတော့နရင်ဂျရာအင်းမြတ်ခိုင်ကပြောပြထားပါတယ်အဲ့ဒီလိုရာသီတုတ်ကွေးရောဂါဖြစ်ပွားနေပေမဲ့တိုက်ပွဲကြောင့်ဆေးရုံဆေးခန်းတွေမဖွင့်လှစ်နိုင်သလိုဆေးဝါးတွေဟာလည်းရှာပါနေတာကြောင့်အခက်အခဲဖြစ်နေကြရတယ်လို့မြောက်ဦးမြို့ခံတယောက်ကပြောပါရယ်ကလေးတွေကတရားပိတရားကုန်ဖျားနေကြတာတုတ်ကွေးတွေဖြစ်တဲ့တင်တာပဲအချင်းချင်းကူးစက်ကြတယ်လူကြီးတွေထက်ကလေးတွေကပိုဖြစ်နေကြတာပြန်ကောင်းရင်လည်းထပ်ဖျားတာတွေရှိတော့မိုးရွာကလေးကနေဖြစ်နေကြတာချင်းလေးလည်းတအားကြိုက်တယ်ဆေးခန်းတွေမှာဆိုလူတွေဆိုတိုးလို့တော့မပေါဘူးတခြားမျိုးတွေကလည်းလာပြကြတယ်ရခိုင်မှာစစ်ကောင်စီကကုန်းလန်းနဲ့ရေလန်းတွေကိုတင်းကျပ်စွာပိတ်ထားလို့စေဝါတည်ယူခွင့်လည်းမရဘဲဒေသတွင်းစေဝါရှာပါမှုတွေနဲ့ကြုံတွေ့နေကြရတာပါ။ဒါအပြင်ပုံနာကျွန်းမြို့နယ်မှာလည်းစစ်ဘေးရှောင်တွေနဲ့ဒေသခံတွေဟာရာသီတုတ်ကွေးတွေဖြစ်ပွားနေကြပြီးအဲ့ဒီအထက်မှာစစ်ဘေးရှောင်အများစုဖြစ်ပွားနေကြတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။အလားတူပဲလက်ရှိတိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်တောင်ပိုင်းကမြို့နယ်တွေမှာဆိုရင်လည်းရာသီတုတ်ကွေးဖြစ်ပွားမှုတွေရှိနေတာပါ။လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့ကွာမြူနေမှာလည်းရာသီတုတ်ကွဲတွေအခုရက်ပိုင်းအတွင်းဖြစ်ပွားနေကြပြီးစစ်ကောင်စီကစေဝါတည်ယူခွင့်တွေပိတ်ထားတာကြောင့်ဆေးရုံဆေးခန်းတွေမှာစေဝါတွေမရှိဘဲဒေသခံတွေဟာဆီမီတို့တွေတိုင်းရင်းဆေးတွေနဲ့ကုသနေကြတဲ့အတွက်အခက်အခဲတွေဖြစ်နေကြတယ်လို့သိရပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာ73စီဝယ်ယူရရှိဖို့ခက်ခဲနေတဲ့အတွက်ပြင်ပဈေးကွက်မှာတလီတာကို6000ကျော်အထိပေါက်ဈေးရှိလာနေတယ်လို့ဆိုကြပါတယ်။အသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောင်ကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့73စီအရောင်းဆိုင်တွေမှာဇူလိုင်လနောက်ဆုံးပတ်ကနေစပြီးတော့73စီကိုအကတ်တနဲ့သာရောင်းချပေးနေပြီးတော့တန်းစီဝယ်ယူချင်းကြမိနေတဲ့အတွက်မြင်ပါစေကွယ်မှာတလီတာကို6000ကျော်ထိပေါက်ဈေးရှိနေတယ်လို့မြို့ခံတွေကဆိုပါတယ်။စ
က်တောင်းစီဆိုင်ကြီးတွေမှာပုံမှန်ဈေးနဲ့ရောင်းချပေးနေပေမဲ့လည်းအချိန်ပေးဝယ်ယူဖို့ခက်ခဲနေတဲ့အတွက်ပြည်သူတွေအနေနဲ့ကပြင်ပဆိုင်တွေမှာဝယ်ယူနေရပြီးဒလီတာကို7,500နဲ့6,500ကျားမှာရောင်းချပေးနေတယ်လို့ဟော်လမြိုင်မြို့ခံအမျိုးသမီးတူကဆိုပါတယ်။မနေ့ပိုင်းမှာစတန်းစီပြီးတော့စီပဲဘုကအချိန်မရှိဘူးလေဘလော့သွားရမယ်ဆိုတော့ဓာတ်ဆီဆိုင်တွေကလည်းညနေပိုင်းလောက်ပိတ်ကောင်းပြီးစီဆိုင်တွေကိုလိုက်ရှာနေရင်လည်းဟိုဆိုင်ကခင်မရှိတဲ့စီတောင်ကောင်းသွားတယ်အကြောင်းဘီဘဆေးကနေကပဲအပြင်ဆေးကပေါ့အပြင်ဆေးရဲဝယ်ရများတယ်ဒါပေမဲ့ဈေးနှဆိုင်တော့ပေးရတော့ဘောနော်သူတို့ကဈေးမိတင်ပြီးတော့ရောင်းတာကိုဈေးမရှိတဲ့ဘာမှမလုပ်လို့မရတာအလောက်သွားဖို့ကဆိုင်ကလူတွေဆိုင်ကစီရှိမှသွားရဆိုတော့မော်လမြိုင်မြို့တွေရောင်းချနေတဲ့အဆက်3စီဆိုင်ကြီးတွေကရင်တန်းစီရေ50ထက်မနည်းရှိနေပြီးတော့ဓာတ်စီတွေကိုစီတန်းဝယ်ယူပြီးစီးပွားဖြစ်ပြန်လဲရောင်းချမှုတွေလည်းရှိနေပါတယ်မြို့ပေါ်ဆိုင်ကြီးတွေကနေတစီခွဲဝေရောင်းချတာနဲ့ပါနေတဲ့အတွက်ကျေလက်တွေမှာ73စီဝယ်ယူရရှိမှုခက်ခဲနေပြီးတော့အရေးပေါ်ချင်းတွေမှာတော်လာရေးအခက်ခဲနဲ့ပြင်ဆိုင်နေရတဲ့အပြင်အငားရေမောင်းလုပ်ငန်းအချို့လောက်ကန်သူတွေကလည်းညံ့နာရတယ်လို့တက္ကစီရေမောင်းသူတို့ကခုလိုပြောပါတယ်အခုကကျွန်တော်တို့ဒီ73စီတွေဝယ်ယူရတာတော့တော်တော်ခက်လာတယ်ဒီကိုကခီးတယ်တွေကိုပို့ဆောင်နေတဲ့သူဆိုတော့ဒီတက္ကစီမရှိရင်ကျွန်တော်တို့စိန်ငယ်နဲ့ခီးတယ်တွေကိုပို့ဆောင်လို့မရတဲ့ချင်းတွေဖြစ်နေတယ်73စီတွေရှိမှာပေါ့နော်ဒီကျွန်တော်တို့ကလက်လုံးရတဲ့ချင်းတွေဒီ73စီမရှိတော့တဲ့ကျွန်တော်တို့လောက်အရမ်းအချင်းတွေတော့ဖြစ်လာပြီအခုလက်ရှိမှာတော့မော်လမြိုင်ဓာတ်ဆီဆိုင်ကစေနောင်ဖော်ပြချက်အရကိုစနစ်တလီတာကို2835ကျပ်95တလီတာကို2985ကျပ်ဒီဇယ်တလီတာကို3030ကျပ်နဲ့ပရီမီယံဒီဇယ်တလီတာကို2535ကျပ်နဲ့ပေါင်းစည်းရှိနေပါတယ်ရှင်ပြည်တွင်းမငြိမ်သက်မှုတွေနဲ့အတူမြန်မာငွေတန်ဖိုးဇက်တိုက်ကျဆင်းနေတဲ့အတွက်ရွှေနဲ့နိုင်ငံခြားငွေဈေးနှုန်းဟာဩဂတ်စ်လဒုတိယအပတ်အတွင်းမှာသမိုင်းတစ်လျှောက်တစ်ခါမှမဖြစ်ဘူးသေးတဲ့စံချိန်တင်ဈေးနှုန်းမြင့်တက်လာခဲ့ပါတယ်။ဘာကြောင့်ဒီလိုမျိုးဖြစ်တာလဲ။ဘလို့ဖြည့်ရှင်းသင့်တယ်လဲဆိုတာကိုတော့တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါတယ်။ဇူလိုင်လပထမပတ်ကဒေါ်လာကျပ်4,500ဝန်းကျင်သာရှိနေတဲ့အမေရိကန်ဒေါ်လာဈေးဟာဩဂတ်လ9ရက်နေ့မှာကျပ်6ဒေါ်လာဝန်းကျင်ထိစံချိန်တင်ဈေးနှုန်းမြင့်တက်လာတာပါ။ထိုင်းဘတ်ငွေဈေးကတစ်ပတ်ကိုကျပ်160ဝန်းကျင်ထိဈေးနှုန်းထိုးတက်လာသလိုတခြားနိုင်ငံခြားငွေဈေးတွေကလည်းစံချိန်တင်ဈေးနှုန်းတွေဖြစ်လာခဲ့ပါတယ်။အလားတူပြည်တွင်းမီးလင်းအခောက်ရွှေကလည်းတစ်ကျပ်သားကျပ်82သိန်းကျော်ထိဈေးနှုန်းမြင့်တက်လာပြီးမြန်မာနိုင်ငံရွှေလုံငန်းရှင်များအသင်းကတစ်ကျပ်သားကျပ်46သိန်းရည်ညွှန်းဈေးနှုန်းသတ်မှတ်ထားပါတယ်။စီးပွားရေးပညာရှင်တို့ကတော့နိုင်ငံခြားငွေဈေးနှုန်းတွေမြင့်တက်လာရတာဟာနိုင်ငံခြားငွေရှာပါလာမှုကြောင့်ဖြစ်ပြီးမြမစီးပွားရေးပြဿနာကိုနိုင်ငံရေးရှုထောက်ကနေမဖြစ်မနေဖြေရှင်းရမယ့်အခြေအနေဖြစ်လာတယ်လို့တန်လွင်တိုင်းကပြောပါတယ်။နိုင်ငံခြားငွေဈေးတက်လို့နိုင်ငံခြားငွေရှာလို့ပေါ့။ရှာလို့ဈေးတက်တာ။ဆိုတော့ risk ကများများပေါ်နေခလား။ဒါမှမဟုတ်နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေများများဖြစ်ပေါ်နိုင်မလား။ဒါမှမဟုတ်နိုင်ငံခြားရောက်နေတဲ့ကိုယ့်ရဲ့ကိုယ်နိုင်ငံသားရဲ့အကူငွေတွေများများပို့ပြီးတော့ incentive ပေးနိုင်မလား။ဒီနည်းစားနေမရှိတော့တခြားဘောရောမရှိဘူး။ဟိုကအချိန်ကဟိုတနည်းနည်းဆိုပြန်ဆိုဖြစ်နေပေါ့နော်။ဒီစီးပွားရေးကျူရောတခုတည်းကနေပြီးတော့တော်ပြီရှင်းလို့မရဘူး။နိုင်ငံရေးကိုမဖြစ်နေ။ဖြေရှင်းမှာပဲ။ဖြေဆောင်မှာပဲ။ဒီဟာပြည်လည်းမတော်ချည်ရဘူးသူက။ဒါအပြင်လက်ရှိဒေါ်လာနဲ့ရွှေစင်းနှုန်းမြင့်တက်လာရတာဟာကျပ်ငွေတွေပေါ်ပြည်သူကယုံကြည်မှုမရှိတဲ့အတွက်တခြားစားထိုးနိုင်ငံခြားငွေနဲ့ရွှေတွေကိုဝယ်ယူစုဆောင်းမှုများလာကြောင်းဖြစ်သလိုစစ်ကောင်စီဘက်ကဒေါ်လာနဲ့ရွှေလုံငန်းရှင်တွေကိုလိုက်လံဖမ်းဆီးယုံနဲ့ဈေးနှုန်းကျဆင်းလာဖို့မရှိဘူးလို့သူကထောက်ပြပါတယ်။ရွှေနဲ့နိုင်ငံခြားငွေဈေးနှုန်းတွေစံချိန်တင်မြင့်တက်လာတဲ့အတွက်ဈေးကွက်တွင်အယောင်ဝယ်ရနာတာတွေရှိနေပြီးငွေကြေးချမ်းသာသူတွေကမှောင်ခိုဈေးကွက်မှာဈေးနှုန်းအဆမတန်ပေးဝယ်ယူကြတာရှိနေတယ်လို့သိရပါတယ်။အနာသိမှုကြောင့်မရေရာမတိကြမှုတွေဆူဆူရွာကျဆင်းနေတဲ့မြမစီးပွားရေးဟာဒေါ်လာငွေလိုအပ်ချက်ကြီးမားလာမှုနဲ့တူမြမငွေတန်ဖိုးဇက်တိုက်ကျဆင်းလာတဲ့အတွက်သမိုင်းတစ်လျှောက်မကြုံဘူးတဲ့ခြေအနေနဲ့ရင်ဆိုင်နေရတာပါခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။